အခုကျွန်တော်လက်ထက်မှာခိုင်လာတာကတော့ Asus ZFRED G16 ဆိုတော့ ZFRED G16 ကကျွန်တော် page မှာ review တွေပါညာအကုန်လုံးလုပ်ပြီးသားဘာကြောင့်ဒီနှစ်ထဲမှာပဲ Asus ကနောက်တစ်ချိန်ထပ်ပြီးတော့ဒီ G16 ကိုချပြရလဲမိတ်ဆက်တာလဲဆိုတော့ performance ဆိုပြောရင်ကောင်းမှာ performance ဆိုတော့မဟုတ်ဘူးဗျအဓိကကွာသွားတာ CPU ကွာသွားတာပေါ့နော်ဘာကြောင့် CPU ကွာသွားရလဲဆိုတော့ AI ဘိုင်းတွေတုံးလို့ရအောင်လို့သူတို့ဒီ AMD ရဲ့ Ryzen AI 9 370 ASX ကိုပြောင်းပြီးတော့တုံးလာတယ်ဆိုတော့ပြောင်းပြီးတော့တုံးလာတယ်ဆိုတော့တကယ်တမ်းကျတော့ဒီ AI ဘိုင်းတွေပို့ပြီးတော့တုံးလို့ရရတော့ပဲအဓိကကွာခြားချက်ဖြစ်သွားလိမ့်မယ်ပေါ့နော်နောက်ထပ်ကွာခြားသွားတာတစ်ခုရှိသေးတယ်အရန်ကွာသွားတာဘာလဲဆိုတော့ဒီမှာပေါ့နော်ကိုပိုင်လော့ကီလေးပါလာတော့เนาะဆိုတော့ကျွန်တော် AI ဘိုင်းတွေသုံးဖို့အတွက်ဆိုရင်တော့ဒီကိုပိုင်လော့ကီကတော့လိုပါတယ်အဲ့အတွက်ကိုပိုင်လော့ကီလေးထည့်ထည့်ပေးထားတယ်ဆိုတော့ဒီနေ့ Zephyr G16 ကနှစ်ကြိမ်မိတ်ဆက်တယ်နှစ်ကြိမ်လုံးစိတ်ဝင်စားဖို့ကောင်းပါတယ်ဒုတိယတစ်ကြိမ်ကတော့ AI ဘိုင်းကိုသွားတဲ့ Zephyr G16 ကိုကျွန်တော်မြင်ခဲ့ရတယ်ပထမတစ်ကြိမ်တော့ကတော့ကျွန်တော်တို့ဘယ်လိုပြောရမလဲ creator တို့ gamer တို့ဘယ်ဘက်ပဲသွားခြင်းအဆင်ပြေတဲ့ G16 ကိုမြင်ခဲ့ရတယ်ဆိုတော့ဘယ် G16 ကိုပဲရွေဒီနေ့ G16 ကတော့အရွေးမှားစရာတော့မရှိဘူးဒါပေမဲ့ mic တစ်ချက်ပြောပြပေးမယ်ဒီအရန်လာတဲ့အဖြူရောင်လေးကိုကျွန်တော်တို့မြန်မာနိုင်ငံမှာရောင်းဖို့ရှိတယ်ဆိုတဲ့တစ်ချက်ပေါ့နော်ဆိုတော့အကယ်၍အစောပိုင်းတော့ကျွန်တော်မြှောက်ပေးခဲ့လို့ G16 ဝယ်သွားခဲ့တဲ့သူတွေရှိရင်လည်းအားနာပါတယ်ဒီအဖြူလေးကတကယ်ပိုလာပါတယ်အစုံတိကြည့်ပြတော့လည်း